ဒီမိုကရေစီမရတဲ့အခါကျတော့အစိုးရတရားအနေနဲ့မိအောင်လိုက်ကိုပြပြလို့မရသေးဘူးသူကဥပဒေပေါ်မှာနေနေတော့ဒါကြောင့်မလို့ကျွန်တော်ကနိုင်ငံတကာဥပဒေစစ်ခေါ်ရုပ်ဖြစ်တဲ့ နောက်ဆုံးကြရတော့ဒီစစ်ဘုတ်ချုပ်တွေဟာအပြစ်ကိုကျွန်တော်နဲ့ဘတုကမသူတို့ကအပြစ်သူတို့ကတရားဥပဒေရအပေါ်မှာနေတယ်တရားဥပဒေကိုသူတို့ကလက်လက်လို့တိုးပြတယ်ပြီးသူတို့တို့နှိမ့်ဆက်တယ်ဆိုတော့ဒါအခြေကိုကျွန်တော်ကအဆိုးတမင်းအဲ့ဒီအခြေအဆိုးတမင်းဒါကတော့ဂျွန်လ 25ရာအတက်ခန္ဓာကတော့ဘက်တော့အကာမှာလက်ခံနိုင်မှာမဟုတ်မြန်မာပြည်သူလူတွေလက်ခံနိုင်မှာမဟုတ်ဒါကိုလုတ်တဲ့ကျွန်းတော်တဲ့လူကိုတော့ကျွန်တော်ကအချို့တက်မှာထည့်အောင်သူတို့ကမိအောင်လိုက်ကတကယ်သားဆိုအချို့တက်မှာနေရမှာအချို့တက်မှာနေမဲ့လူကအပြီးမှာနေပြီးတော့လူကိုတတ်နေတာဒါကအဲ့လိုဖြစ်နေမြန်မာနိုင်ငံမှာဒါကြောင့်မလို့ကျွန်တော်တို့အနေနဲ့နံပါတ်1ဟုတ်ပြီ ICC မှာဒါကိုကျွန်တော်ကဆောင်ရွက်နိုင်ဖို့ရအတွက် နိုင်ငံတကာဥပဒေချွတ်ချီတူတူနဲ့ကျွန်တော်အမြဲလုပ်နေပါတယ်မြန်မာနိုင်ငံမှာဘယ်ကလေးမဆိုအဲ့လိုအတမခံတော့ပါဘူးမြန်မာနိုင်ငံမှာဘယ်ပစ်ပီတူလူထုမဆိုအဲ့လိုရရဆက်ဆက်အတခံချီဒီနေကိုအစုတ်တချစ်ပြီဒါပဲရှိရှိလေးပါအဲ့လိုလို့ဖို့အတွက်ကတော့ဒီလောက်ရက်ဆက်တယ်ဆိုတာကိုကျွန်တော်ကဘာကိုကျွန်တော်ပေါ်ထွက်ရမှာဖြစ်ပါတယ်ဘုံချုပ်မူကြီးမရောက်နိုင်ကအခုကျူးလူမှုတွေအတွက်အဓိ
ဒီရာဇဝတ်မှုတွေအတွက်အချုပ်ခန်းထဲမှာနေနေရမယ့်အစားအပြစ်မှာရှိနေပြီးတော့လူခွင့်ရေးချိုးဖောက်မှုတွေကိုဆက်ပြီးကျူးလွန်နေတာကြောင့် Facebook account ကို party ပြီးတော့ fake news ကိုသူတို့ကအများကြီး spreading လုပ်နေတာကိုလည်းတွေ့ရပါတယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဒါဟို press conference ခေါ်ရချစ်ကတော့သူတို့ကအကြမ်းဖက်မှုကိုလုပ်တာကိုမြန်မာပြည်သူလူထုကလုပ်ပါတယ်ဆိုပြီးတော့ psychological warfare ကိုသူတို့ကသွားပြီးတော့ cyber warfare ပေါ့နော်cyber warfare cyber type ကိုသူတို့ကဝင်ပြီးတော့အဲ့လိုနဲ့ လုံနေတာကိုတွေ့ရပါတယ်။အန်ယူဂျီအစိုးရအနေနဲ့စစ်ကောင်စီတပ်တွေရဲ့မြန်မာပြည်သူတွေအပေါ်ချိုးဖောက်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့တပ်တွေ၄သိန်းကျော်ရရှိထားပြီဖြစ်ပြီးအဆင့်ဆင့်စီစစ်မှုတွေကိုလည်းလှုပ်ဆောင်နေပြီးတော့နိုင်ငံတကာစံချိန်စံညွှန်းတွေနဲ့ကိုက်ညီတဲ့တပ်တွေခံချက်တွေကိုတော့ ICC မှာတွားနိုင်တဲ့ case က verify people လို့တို့လို့ International Bar Association လို့ခေါ်တဲ့ BBCIA ရဲ့ Bar Association တရားရုံးအတွာလာနဲ့ကိုင်းနေတဲ့ format ရှိတယ်။ပြီးတော့တစ်ဖက်မှာဆိုရင် IIMM လို့ခေါ်တဲ့ကမ္ဘာ့ကုလသမဂ္ဂကဖွဲ့ထားတဲ့မြန်မာနိုင်ငံဆိုင်ရာအထူးစုစည်းစည်းရေး
the committee ရှိတယ်။ Tahanan leh jono leh tuan ni deh. Biro di pasu ini, fita votera lo korai. Kebas sini apa sih jine jono ka cise biro tu lo kong hatara bo, liquor team kong hatara. So lo, tuju ni apa mesum ini? Case bau lidi jago, jono ka natang sitang tigo jono ka a strong so ia agang so verify a piece of net.Case at Chima Soko, Pia, call you there. A Natao Jo Tegan, a bureau, a Kunatan of Pione there. Joji duty name. Jonoka, Lea, go Pia Rida. About no. A Lea case a strong so temma of ma. Jonoka, Neago Pia Rima. Dago Jono, Ubri, Joji duty name, Jodo Natare, law farm there, Pia Swinney Bureau, Jono ICC go, Dibia Dama Piba.Crime against humanity, Pete so de a jungle. Gima, you are the cuckoo where Mahobene. Elo, a peep yamu, picane, Uma Rohinja, Yuarima. Misho Keda to the Hale to Dobe. Chipinego, Misho Keda to Dobe. A coolet, Gima, you are go Misho Keda, the Sibu Chodi Vesuro. Joro de net, Depeka, Siketa, Tete at Tautan, and Depeka, Siketa, Tautacule. The Kubi, the Kuma, your albo. Jonoka Dacule, a Golo Sinita Jalone there.Let's see a neat Harry Ya, Kabalung to eat Gonsigani, the Saint Doyame Harry Shinni the Lu, the Paca Suede, and Eugene Nina Dona Bule, Pinsin Nidello, Suja Barre. Tipisin, I don't dragaro, that they came abo, a tell like Dijane, that they piano Pupidello, and Eugene Dawin Shiduriga, Subare. The International Criminal Commas, Lucian, Sister Nakuzalomo, Toma, Legal Sister Nakuzalomo, a Jonanga, Pomona Sister Motone.The children and the civil law system of Tone. The International Criminal Code Ma, this is the Kulomo Tone. A Jamulu General, this is the Kuloma solution, a common system, a ya solution, no, no, that they can get the diet Kialimes will be pure Tawa. Common law system, I am a hot idea Macau, so here I see look for it, Nimanga Maro, the Amwimi Melu Neve, International Criminal Code Ma, the Awine, the Senega. The Jamulu General, you know, I take care of the Chimpina, I take care of it.Gong Kalu Mumuri, ha, General, dear Kango, Puduma, or Mimi that the Michilo, Matinang every middle, a Kuma draw, Dariba General, you know, a shigare, Hari Pomava, the carrot way below General, then Lama Pippa. No Gong Kasu Doshin, General Siamarinia, we yes, a semi-range, Vitakere, a Kuradi General, Betty Iwama, you know me out. Solution General, you look in any Yama, Daria Leve, Jomema, Dariba, Sepido, General, not the Amata Mumia, the Kisariba, General Sepido.Lanyang Nevo, General Yutara Pied, General Timbiajima.
Dilo assess a ye unine po soya male, Nanganaka anine, NUG, a soya go, de ye win, a soya appear, a theme of Buboga, diga, accept pitelule, piovare. Oh, the Ganati or Janorua, I see you, Janoru, the Tempu, Takaro, Janoru Kodai, Bob. Oh, the ICC member, Bob. Member Pip, you are the account of one, but the Chadi Lanashi, I wouldn't but Gulamagaya, Secretary Council, but no, you can see at the same thing, do Jara Mula Shime, another carb or not, the ICC, a poem, Pippi Dunning at the Nangani Pidopo, the same thing, Aru, Din Lu Jara Mule, Shima, but Nina Mulu Shime, and Majanoru, and Ninega, or the child lay down the other Janoru Nata. ဟိုတက်ဆိုင်နာမဟုတ်ဘူးဆိုတဲ့ခါကျတော့လောက်ရအနေနဲ့တော့ခက်မယ်အဲ့တော့အကောင်းဆုံးကတော့ရုံးစတက်ချူပေါ့ရုံးစတက်ချူကိုလက်မှတ်ထိုးထားမှသာလေကျွန်တော်တို့ICC ကိုဒါရိုက်ဒီနိုင်ငံအနေနဲ့တာဝန်ခံပြီးတော့တင်လို့ရမှာဖြစ်တဲ့ကြောင့်ရုံးစတက်ချူကိုလက်မှတ်ထိုးနိုင်ဖို့အခြေအနေတွေကိုကျွန်တော်တို့ရှာဖွေနေပါတယ်အဲ့တော့ဒီဟိုရှေ့နေဖွဲ့နေလဲတကယ်ကြွယ်ကျင်နားလေတဲ့လူတွေန
ဟိုကျွန်တော်တို့ရဲ့ဒီအစိုးရဟိုတရားအနေနဲ့ပေါ့နော်ဒါ legitimacy ရလဲတော်ပြီးတော့တက်ဆိုင်တာပေါ့အဲ့တော့အဲ့ဒါတွေကလည်းအခုကျွန်တော်လည်းဟိုစောစောရှင်းပြထားသလိုပေါ့ဒီကမ္ဘာကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ကမ္ဘာကုလသမဂ္ဂနဲ့ဆက်နွယ်တဲ့အဖွဲ့အစည်းတွေအားလုံးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးကကျွန်တော်တို့ရဲ့ဟိုတရားဝင်အစိုးရတရားဖြစ်မှုပေါ့ဒါအပေါ်မှာမူတည်နေတဲ့ခါကျတော့ဟိုအခုလာမဲ့ General Assembly ပဲကုလသမဂ္ဂအထွေထွေညီလာခံမှာဒါဟိုအဆုံးဖြတ်ပေးမယ့်အနေအထားတွေရှိတယ်။အဲ့တော့ကျွန်တော်တို့ကဒီအထွေထွေညီလာခံမှာတရားဝင်အစိုးရတရားနေတဲ့သိမှတ်ပြုမှုရပြီဆိုလို့ရှိရင်တော့တော်တော်အဆင်ပြေသွားပြီ။အဲ့ကြရင်တော့ကျွန်တော်တို့ကဒီနိုင်ငံကိုကိုစားပြုပြီးတော့ဒီကုလသမဂ္ဂနဲ့သက်ဆိုင်တဲ့ဒီအဖွဲ့အစည်းတွေမှာရောနောက်က ICC လို့ဟိုအဖွဲ့အစည်းတွေမှာကျွန်တော်တို့ဒါလက်မှတ်တွေရေးထိုးသွားနိုင်မှာဖြစ်ပါတယ်။အဲ့ဒီလိုရေးထိုးပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကလောကကရဏပို့ပြီးတော့လွယ်ကူဟိုလျှင်မြန်သွားမယ်။အခုလောလောဆယ်တော့ကျွန်တော်တို့ပြင်ဆင်တဲ့လူတွေကိုဒီကထားပြီးလုပ်ရတာပေါ့နော်။စစ်တပ်ကအာဏာသိမ်းပြီးနောက်ပြည်သူတွေကိုအင်အားအလွန်ကျွံသုံးပြီးတော့ရိုက်နှက်ဖမ်းဆီးတာတွေအပြင်ဖမ်းဆီးပြီးတော့စစ်ဆေးမေးမြန်းတဲ့အချိန်မှာညှဉ်းပန်းနှိပ်စက်မှုတွေကြောင့်ပေးဆုံးသွားသူအနည်းဆုံး22ဦးရှိပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနကဇွန်လ26ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။စစ်ကောင်စီတာဝန်ရှိသူတွေကိုပြည်တွင်းပြည်ပဥပဒေတွေနဲ့အရေးယူနိုင်ဖို့ NUG ကကြိုးပမ်းသွားမယ်လို့ဇွန်လ26ရက်နေ့မှာကြားရောက်တဲ့အပြည်ပြည်ဆိုင်ရာနှိပ်စက်ညှဉ်းပန်းခံရသူများအကူအညီပေးရေးဆိုင်ရာနေ့မှာ NUG ရဲ့လူ့ခွင့်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။